ရန်ကုန်တိုင်းမင်္ဂလာတုံမြို့နယ်ရှိစစ်တပ်ပိုင်မြမပီယာစက်ရုံကိုအော်တိုဘားလ12ရက်နေ့ညပိုင်းချိန်မှာရှော့တိုက်တုံးနဲ့ပြစ်ခတ်တိုက်ခိုက်ခံရတယ်လို့သိရပါတယ်။အော်တိုဘားလ12ရက်ည9နာရီကျော်အချိန်ခန့်မှာအမှတ်3လမ်းမကြီးပေါ်ရှိစစ်တပ်ပိုင်မြမပီယာစက်ရုံကိုတရားခွန်မမရှော့တိုက်တုံးနှလုံးနဲ့မျိုးပြပြောက်ကြားအဖွဲ့ကပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့သိရပါတယ်။စစ်စင်ရေးတစ်ခုအနေနဲ့တိုက်ခိုက်ခဲ့တာပါအထူးကိုက်ရှိရကြတယ်။လူနာတင်ရင်တွေဝင်သွားတယ်လို့သိရတယ်။စစ်တပ်ရဲ့အကြီးစားထောက်တိုင်တွေကိုအဓိကထားတိုက်ခိုက်မှာပါလို့မျိုးပြပြောက်ကြားတပ်ဖွဲ့ရဲဘော်တို့က ARD တိုင်းကိုပြောပါတယ်။တိုက်ခိုက်မှုကိုမြေတီးဖွဲ့ကပြုလုပ်တည်ကိုလုံခြုံရေးအရပြောကြားလိုခြင်းမရှိသေးပဲတရားထုတ်ပြန်သွားမယ်လို့ဆိုပါတယ်။အဲ့လိုပောက်ကွဲမှုဖြစ်ပွားပြီးနောက်စစ်ကောင်စီတပ်ကအမှတ်3လမ်းမကြီးနဲ့ထောက်ကျန်လမ်းသိရှိဂိတ်တွေမှာတနတ်တီကိုရန်တမ်းပစ်ဖောက်၍ဆိုင်ကယ်တွေကိုတားဆီးစစ်ဆေးမှုတွေပြုလုပ်ခဲ့တယ်လို့ဒေသခံတွေကသိရပါတယ်။ထိခိုက်တိုက်ဆုံမှုနဲ့ပတ်သက်ပြီးတရားအတည်ပြုနိုင်ရန် ARD တိုင်းသတင်းဌာနအနေနဲ့ဆက်လက်စုံလမ်းလျက်ရှိပါတယ်။